Tomorrow, Puma told you, Amazon, not Puma, tomorrow, Mink Lerico, Mink Ler, a mutimidu, Puma, Dru, Uzama, Pabu, Palace, or Yuya, go swing it, the Yuja, or no, Diagro, Tomorrow, Rama, Tama, Piora, Tomalo, Kudo, Miro, Ya Emu Lomeso, say Mugan at the Sinte Yamesu, or no, do you over there, she that dying less, or no, Tama, look, be look, look there, and now Miro, a low chinip. เต็มเลยส่วนเนาะจม้าจ้ารอเปียวเลยเปียวได้เฉยมาตรุจ้ารออะไรลูจีบ่เนาะลูจีเตี่ยวจ้ารอจม้าดีเลยดีอยู่มาเลยยาวจ้าเลยดิกงเตกงมาเนาะดีอยู่มาอุกตาลุลุยามเลยลูกเปียวเลยดอกขาตองก็รอกระชินดีเนี่ยไว้หมอมอยู่เนี่ยละบางกระทองจีว่าเลยก็มีแต่มีเสียงมูเตี่ยวว่าตัวยาลุงอังกวนเจ้ามาจงตัวยาเลยแค่แค่จะชูกูเปียวเปียตัวละบ้า ตัวมันนี่เนี่ยแต่ในที่ว่าอุตุยมุติยาพิลาบรอมีแต่มีเรื่องคุยอยู่เนี่ยจงเนี่ยเรื่องเครื่องใช้สัตว์มือเรื่องจันทุนยิ่งยามมุมชีเจมีตัวเรื่องเทียนยันเต็มมือเรื่องจวบอารมณ์เนี่ยตัดที่พิลาตัวเมลูกันอยู่ท่าตัวอุเบกเทปาร์เองอารมณ์เบียวเลยอารมณ์เบียวไม่สนหรอกจม้าเบียวเลยจม้ามาขันจินเซนเนี่ยบ่จม้ามิงเลยจ้ะยันหนิงลูกเลย ยันหนิงลูกตัวอยู่ไม่สนหรอกจม้าคู่บาเป็นพี่คุยเยสุนอ่ะที่มีแต่มีคุยเยเนี่ยใส่มาเลยจม้ารู้สึกลาเมย์ยินตีเลยปนอ่ะตัวรูปบาดีแหละตัวรูปอยู่มาบาลูกเป็นไงแหละงั้นรูปมิงเคลียร์ตัวสูบบ้ามาบ้าอุมาดีจำเป็นมุขขยันยินเลยตัวรูปตัวแต่งยิ้วยันเนี่ยเนี่ยไปอุมาในเต็งตรงเต็งอารมณ์สงเสียดิ้งเลยเนาะอารมณ์มิวส์เนี่ยตัวรูปลูกเป็นไรดับบอล กระชินดีเนี่ยป่าวเองแต่ถ้าปีนี้เรื่องมาเราอยู่อย่างเดียวชงจะป่าวเองอุบลเรื่อยจนถึงเรื่องยาอเมียวดมีเรื่องฮะอเมียวดารีเนี่ยนั่งมาเป็นปั้มบุตรเรื่องนี้เนี่ยชินเกจาระบ้าแต่ไม่เสียละยาเลยก็บ้านนั่งอ่ะตีตีมาอเมียวดารีก็เป็นนั่งยังยี่สิบวัยลุ่มยี่รู้กูอุ้งเกจาร์บีอเมียวดมีเรื่องก็รอมีตาสุดจ้าเวแต่ถ้ามีเทิงเจ้าอย่างเรื่องในยารีมาเป็นชินเกจาร์เรื่องอเมียวดมีเรื่องสาวยันในตัวเรื่องก็เซซุเนตโตจ้าทับยาเกจ
ချနိုင်တဲ့နေရာမျိုးတွေမှာနေရာပေးတာတွေအားနည်းနေသေးတယ်လို့ဆိုကြပါတယ်ဒါကတော့နံပါတ်1ကတော့ကျမတို့ရဲ့ဟိုကာချာပေါ့နော်ကာချာအရာရောကျမတို့ရဲ့ mindset အရာရောပေါ့နိုင်ငံရေးလုပ်တယ်ဆိုတာအမျိုးသားတွေရဲ့တာဝန်ပဲဖြစ်တယ်ဆိုတဲ့ mindset ရှိတယ်။နောက်နံပါတ်1ကလှုပ်ဆောင်မှုအရာလည်းပဲဟိုအမျိုးသားတွေပဲအပြင်ထွက်ပြီးမှကျွန်တော်တို့အမျိုးသမီးတွေကတော့အိမ်တောင်မှုထိမ့်သိမ့်တယ်အိမ်ထဲမှာပဲနေတယ်အဲ့ခါကျတော့အဲကျွန်တော်တို့တီးမှုမြင်မှုမှလည်းအဲကျွန်တော်တို့ရဲ့အပိုင်းကအပြင်ကအရာတွေကျွန်တော်တို့မသိဘူးကိုယ်အိမ်မှုကိစ္စနဲ့ဆွေရေးမျိုးရေးပေါ့နော်ဒီငွေရေးကြေးရေးဒုက္ခဆင်းရဲဒီထဲမှာပဲနှင်းမိုးနေတဲ့အတွက်နိုင်ငံရေးကိုအဲလေ့လာဖို့အတွက်အလင်းမသိမ့်ဘူးနော်အဲ့ဒါကြောင့်မို့လဲပို့ပြီးအားနည်းလာတာဖြစ်တယ်ကချင်ပြည်နယ်ထဲမှာပေါ့နော်ဆိုရင်ကျမတို့ကဒီမြားရောအဖြစ်ကချင်ရိုးရာတွေတခြားရောဒီတိုင်းလာရိုးရာတွေနဲ့အဲဒီတလိပ်ထုံးတန်းနေရပို့မှုပြီးတော့မှအများကြီးရှိနေတယ်ပေါ့နော်အဲ့ဒီပုံမှာဒီဒီခွဲခြားဆက်ဆံမှုတွေပေါ့နော်ဒါတွေကတော့ရှိနေတယ်ပေါ့နော်အဲနောက်ပြီးတော့မှဒီခဏပြောတဲ့ဒီရိုးရာတလိပ်တွေပေါ့နော်ဒါတွေကလည်းတချို့တော့အချက်တရားကြတော့ခွဲခြားဆက်ဆံမှုတွေကနေအကြမ်းဖက်မှုတွေဖြစ်နေတယ်ပေါ့လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးငြိမ်းချမ်းရေးလွတ်တော်အပြင်ကဏ္ဍအသီးသီးမှာအမျိုးသမီးပါဝင်မှုနှုန်းမြင့်တင်ဖို့လိုအပ်နေတဲ့ဆိုတဲ့အချက်ကိုအတော်များများကအပြုသဘောလက်ခံထားကြပြီးမဲ့အကောင့်ထည့်ဖော်မှုအပိုင်းမှာတော့အားနည်းနေသေးတယ်လို့ကချင်ပြည်နယ်အမျိုးသမီးများကိုရက် KSWN ကပြောပါတယ်များတော့အဖြစ်ကတော့ participation ပေါ့နော်ပူပေါင်းပါဝင်မှုမှာဆိုလို့ရှိရင်အမျိုးသမီးတွေကဒီရခိုင်နှုန်းနဲ့ကြည့်မယ်ဆိုလူဦးရေနဲ့ဆိုရင်တော့အများကြီးပါနေတယ်။ဒါပေမဲ့လည်းဆုံးဖြတ်ချက်ချတဲ့နေရာမှာတော့မပါနေဘူးပေါ့နော်။အဲ့ဒါဟာနေရာတကာမှာဖြစ်နေတယ်။ဆိုတော့ဒီအဲ့ဒီဟာကကျမတို့ဒီအဲဒီ evidence based survey အရာပေါ့နော်။အဲကျမတို့ဒီအမျိုးသမီးပါဝင်နေပြီလို့ပြောနေပေမဲ့အဲလူဦးရေအရာတော့ပါနေပေမဲ့တကယ်တမ်းဆုံးဖြတ်ချက်ချတဲ့နေရာမှာ decision maker မှာရှိမနေဘူးပေါ့လက်ရှိနိုင်ငံရေးမှာအမျိုးသမီးပါဝင်မှုကအင်မတန်နည်းတယ်ဒါ့အပြင်ငြိမ်းချမ်းရေးမှာလည်းအမျိုးသမီးပါဝင်မှုဆိုမှအများကြီးကြွေးကြော်နေပေမဲ့တကယ်လက်တွေ့မှာကျတော့အဲကျွန်တော်တို့ထက်ထဲဝင်ပါဝင်တာအင်မတန်နည်းတယ်မရှိသလောက်ရှားသလိုပေါ့နော်အလေအလတ်နောက်အောက်ခြေမှာပါဝင်မှုလည်းနည်းတယ်အဲ့တော့တကယ်ငြိမ်းချမ်းရေးမှာပါဝင်တာဆိုလို့ဒီ CSO Forum မှာပဲနည်းနည်းအားကောင်းတယ်ပေါ့နော်နိုင်ငံရေးနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာအမျိုးသမီး30ရာခိုင်နှုန်းပါဝင်လာနိုင်စေရေးပြည်내အတွင်းကအကြမ်းဖက်ခံနေရတဲ့အမျိုးသမီးတွေအတွက်ဆုံးရှုံးနေတဲ့အခွင့်အရေးနဲ့ရပိုင်ခွင့်တွေကိုသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အကောင့်ထည့်ဖော်ဆောင်ပေးဖို့ကချင်ပြည်내ပြည်သူ့ပါတီ KSPP နဲ့ကချင်ပြည်내အမျိုးသမီးများကွန်ရက်
KSWN တို့က2020 January လ 21 ရက်နေ့ကသဘောထားထုတ်ပြန်တောင်းဆိုခဲ့ပါတယ်လို့တော်ရဲမှာဆိုလို့ရှိရင်ဒီကိုဒါစနစ်ပေါ့နော်မာဝူမန်ကန်ဒီဒိတ်တွေအဲဒီ MP တွေကနေပြီးတော့မျိုးသမီးလွတ်တော်တွေကဒီကိုဒါစနစ်နဲ့ပေါ့နော်30ရာခိုင်နှုန်းရှိဖို့မူဝါဒအနေနဲ့ချမှတ်ပေးဖို့ပေါ့အဲအဲ့ဒါကိုကျမတို့ကတောင်းဆိုတာပေါ့နော်ဆိုတော့ဒီလွတ်တော်ထဲမှာ policy ထားပြီးတော့မှအမျိုးသမီးကန်ဒီဒိတ်တွေပေါ့နော်အနည်းဆုံး30ရာခိုင်နှုန်းပါရမယ်ဆိုတာကဒီမူဝါဒမချမှတ်မခြင်းမဖြစ်လာနိုင်ဘူးပေါ့နော်အခုဆိုရင်ကချင်ပြည်နယ်လွတ်တော်မှာလွတ်တော်အမတ်က5ဦးပဲရှိနေရပေါ့နော်နိုင်ငံရေးနဲ့ငြိမ်းချမ်းရေးအရေးမှာအမျိုးသမီးတွေပုံမပါဝင်လာရေးပြည်သူတွေအားလုံးသဘောပေါက်နားလည်စေဖို့အသိပညာပေးလုပ်ငန်းတွေနဲ့ KSPP ပါတီရဲ့ဖွဲ့စည်းပုံအစဉ်အဆက်မှာအမျိုးသမီးပါဝင်မှု30ရာခိုင်နှုန်းရှိလာရေးအလေးနက်ထားဆောင်ရွက်သွားမယ်လို့လည်းပြောပါတယ်ဒါလက်ရှိကျမတို့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာဆိုလို့ရှိရင်တော့အဲကျမတို့ကဒီဆုံးဖြတ်ချက်ချတဲ့ UPDGC မှာဆိုလို့ရှိရင်ဒီအမျိုးသမီးကဟိုတိုင်းသားလက်နက်ကိုင်အဖွဲ့ဘက်ကပါတယ်ပေါ့နော်တိုင်းသားလက်နက်ကိုင်အဖွဲ့ဘက်ကအဲစောမရတာဆက်မစောမရတာဇာလင်းနဲ့ဆက်မမီစုပွင့်နော်သူတို့နှစ်ယောက်ဒါကျမနာမည်နဲ့ဥယေနဲ့တွဲပြီးပြောနေတယ်ပေါ့နော်အစိုးရဘက်ကဆိုတော့နိုင်ငံတော်အတိုင်းပင်ခံပါတယ်ပေါ့နော်ဒီလောက်ပဲပေါ့နော်အဲ့တော့ဂျာနက် UPDGC ရဲ့အလုပ်အဖွဲ့မှာလဲအဲမြေယာမှာဆိုကျမတယောက်ပဲအဖွဲဝင်မှာပေါ့နော်ဒါအလုပ်အဖွဲပေါ့နော်နောက်ဒါလူမှုရေးမှာတော့နည်းနည်းများတယ်ပေါ့လူမှုရေးမှာနည်းနည်းများတယ်လုံခြုံရေးမှာလည်းတရားလောက်ပဲပါတယ်ပေါ့နော်နိုင်ငံရေးမှာဆိုရင်တော့မပါသလောက်ပဲအစုအဖွဲ့မှာအဲ့လိုမျိုးပေါ့အစုအဲ့လိုမျိုးလုပ်ငန်းအဖွဲ့မှာတော့လက်ချိုးရည်လို့ရလက်ချိုးရည်တော့ငါးချောင်းမပြည့်ပါဘူးတင်းနှစ်သုံးပေါ့နော်တင်းပေါ့အလောက်ပဲအဲကျွန်တော်တို့ရှိနေပါတယ်ရှင်တဲနာလက်နဲ့ကင်တော်လိုင်းရဲ့အဖွဲ့စည်းတွေရဲ့ငင်းချင်းရေးလုပ်ငန်းစဉ်အလုပ်အဖွဲ့PPWT ရဲ့ထိတ်တန်းခေါင်းဆောင်နေရာတနေရာကိုပထမဆုံးအဖြစ်အမျိုးသမီးတဦးကို2019ခုနှစ်တုန်းကတာဝန်ပေးအပ်ခဲ့ပါတယ်။ PPWT ရဲ့ဒုတိယအဖွဲ့ခေါင်းဆောင်နေရာကိုပအိုးအမျိုးသမီးတဦးဖြစ်တဲ့နန်းရင်ရင်ဆိုးကိုတာဝန်ပေးအပ်ခဲ့ခြင်းဖြစ်ပါတယ်။ကျမတို့အမျိုးသမီးတွေကတော့1990ကျော်ဝန်းကျင်ကတည်းကအမျိုးသမီးတွေရဲ့ခေါင်းဆောင်မှုကိုကြိုးပမ်းလာခဲ့တာရှိပါတယ်အမျိုးသမီးတွေ30ရာခိုင်နှုန်းပါဝင်လာရေးအမျိုးသမီးတွေဟာထိုက်တန်တဲ့နေရာရရှိလာရေးကိုကျမတို့ကြိုးပမ်းလာခဲ့တာရှိပါတယ်ဒါကိုကျမတို့တိုက်ပွဲဝင်လာရင်းနဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းမှာစာအနေနဲ့တော့အခုဆိုလို့ရှိရင် PPWT မှာနိုင်ရင်စိုးကိုဒုတိယခေါင်းဆောင်အဖြစ်ရွေးချယ်တင်မြှောက်လိုက်ပြီးဖြစ်ပါတယ်ဒါကိုကျမတို့ကြိုဆိုတယ်ရှင်းပါလေပဲအမျိုးသမီးအမျိုးသားဆိုပြီးတော့မှခွဲခြားတာမျိုးမရှိဘဲနဲ့ထိုက်တန်တဲ့အတိုင်းအမျိုးသမီးတွေကိုနေရာပေးလာလိမ့်မယ်လို့လည်းကျမတို့အနေနဲ့ညွှန်လင်းပါတယ်ဒီလိုလုပ်လာလိမ့်မယ်လို့လည်းကျမတိုက်တွန်းပါတယ်မပြတ်မကွက်တဲရောက်ရန်ငင်းချင်းကြီးနဲ့တရားမျှတတဲ့လူပေါင်းအဖွဲ့အစည်းတွေကိုရှေ့ရှုတဲ့အမျိုးသမီးတွေရဲ့ဘဝအဆင့်တန်းတိုးတက်မြင့်မာရေးအတွက်စူးစမ်းလှုပ်ဆောင်ဖို့ရည်ရွယ်ပြီးတော့1999ခုနှစ်ကတည်းကစတင်ဖွဲ့စည်းခဲ့တဲ့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB အနေနဲ့လည်းဆုံးရှုံးနေစေဖြစ်တဲ့အမျိုးသမီးတွေရဲ့အခွင့်အရေးတွေအတွက်တောင်ကဒန်းတူရေးအတွက်ဆက်လက်လှုပ်ဆောင်သွားဖို့အများကြီးလိုအပ်နေသေးတယ်လို့ပြောပါတယ်gender equality လို့ပြောတဲ့အခါမှာကြားမှတန်းမြင်လို့ပြောတာကြားလဲသူရဲ့ယောက်ျားသားတွေလဲဟို representative အနေနဲ့လုံလောက်တဲ့ကိုစားပြုမှုရှိတယ်လို့ရှိရမှာရှိတယ်လို့အမျိုးသမီးတွေလည်းရှိရတယ်ဆိုတဲ့ဟာမျိုးကိုပြောတဲ့အခါမှာနားမလဲအမျိုးသမီးတွေကအမျိုးသမီးပါဝင်ဖို့ပဲပြောတယ်ဆိုတဲ့ဟာမျိုးတွေကအဲ့လိုထင်တဲ့ဟိုအတိုင်းဝိုင်းတွေလည်းကျွန်တော်တို့အများကြီးတွေ့ရတယ်နောက်တစ်ခုကအမျိုးသမီးတွေဖြစ်တဲ့အတွက်ကြောင့်လို့နေရာရှိအဲ့လိုဖြစ်တဲ့အခါမှာအခွင့်အရေးတွေကအမျိုးသားတွေပဲပူးဆောင်နေတဲ့ဟိုငင်းချင်းဖြစ်စင်တယ်ဆိုတော့ဟိုကဒီဒီ structure ရအဟိုအုပ်ချုပ်ရေးစနစ်မှာပဲကြီးကြီးအကုန်လုံးကအမျိုးသားအုပ်ချုပ်မှုအောက်ကနေကျမတို့မျိုးသမီးထုတွေနေတဲ့အခါမှာအများကြီးခက်ခဲဖြစ်စေတော့ပေါ့နော်အမျိုးသမီးတွေအနေနဲ့သူတို့ရဲ့လူမှုအတိုင်းအဝိုင်းမှာဘေးအန္တရာယ်ကင်းရှင်းမှုအကြောက်တရားလုံခြုံရေးစရာတွေကိုချိန်ချောက်နေတဲ့စိတ်ပိုင်းရုပ်ပိုင်းဆိုင်ရာအခွင့်အရေးချိုးဖောက်မှုတွေအပါအဝင်နည်းမြေတည်ငြိမ်အေးချမ်းမှုမရှိခြင်းတွေကလည်းနိုင်ငံရေးအပေါ်စိတ်ဝင်စားမှုတွေကိုရောကြစေတယ်လို့ဆိုကြပါတယ်ကျွန်တော်တို့မြန်မာဖွဲ့ချုပ်မြန်မာနိုင်ငံအနောက်ဘက်ကိုပြန်ကြည့်မယ်ဆိုရင်ဒီအမျိုးသမီးဖွဲ့အစည်းတည်တည်ကrevolutionary တော်လှန်ရေးကိုဖျက်ကျော်လာတဲ့လူသမီးထုတ်ဖြစ်တယ်သူရဲ့ဒေတာအသီးသီးကိုပူဇော်ပြုတဲ့အမျိုးသမီးဖြစ်တယ်။အဲ့ရောသူတို့မှာပူဇော်ပြုမှုရှိတယ်။ဒီအမျိုးသမီးကြီးရဲ့အတန်ဒီ
年轻学生们不就南安夜看看那里嘛呗不就，没八万步走路行呢？这马路渺茫呢，这马路表内的 democracy 三千三弄的来嘛概念的路，发热皮糖素也三千三弄的来嘛概念。哎呀，我要是用这马路啊，老少没撇，是咯？苗子咪咱父母老辈表没路。年数个天热，唔好吧？怎么说？你要不出门嘛？那样子啊？比男人也怎么说？当少年啊？你有的米的呀？比男人也少些些钱嘛的，看看他大嘛？你有的米的呀？那种东西呀，还能把我老婆都怎么说？路上了去的？家里怎么男人也看看他自己有收入钱去？哎，叫男人到边来，今年也六月来看嘛？男人到我碰巧啊，六月看嘛来呗？你有的米出的也把我弄个，因为有几个。苗子咪为个事业、人员业、快车市场看的项目，不低不看的年轻人老眼睛里嘛，过来包完都瑞，阿达选专业都瑞呢，不低不看看啥家的都瑞撇，阿苗大瑞总都要的追踪瑞呢么多呗，底下帮上苗呢，评论事业就是个追踪看啥你家呀啦撇把嘞，大家如果也做个事业，苗子咪主业单位么八不输耶，年轻人干那个不老嘛么奥秘难不露，输家把嘞。路也都我叫阿苗子咪也骗你嘞，不喏？但咩苦阿罗的苗子咪也得得信你的嘞，不？得信你的嘞，对？第人家一路表露些，路也都我叫阿人你的嘞，但咪穿你的，所以呾比话嘞，人家一跑上路路就嘛么看有，不喏？所以阿的路也都我叫是嘞，苗子咪就也得呢，八万喇嘛。苗子咪都也带你出比了嘛，不帮八万亩，不喏，楼上嘛大嘞，大概呗，这马路边挖的银针叶，什么的银针叶不，他后这马路表路也没路，这马路看有他挖的好。这些地震开灭的银针叶股地上内部，咱们站住你面目没时间啊，八万，啊，咱不看那样木瑞也，去看咱的张英瑞股，感觉比新埔龙业绩拉来路说话嘞。比如人家也做 democracy 呢，反对比老鼠是呢，后面说破伤也嘛嘞，苗子咪瑞也看看那哈，没查路没呀嘞，业绩七百七百嘞。阿龙把完 BT 要的人家也呢，人家也普遍将来木龙安生的库波冲西部，苗子咪瑞呢不低不卡瑞个，加快培训那也，送片在参谋在新来嘛嘞，把完款也西部路阿德路苏家巴来选。来新年伊嘛包完钱阿皮，第阿苗子咪第个给啥呀？第闹得差，第阿苗子咪呀，阿苗子咪给啥呀？么搞乌啊？阿恁说咪咪樱桃嘛是流行，但樱桃也干大哩个，就比如啊，天天烧烧你阿嘞对，第龙眼哒，哦米口说嘛，樱桃丁说嘛，表妹妹，这个龙眼只有龙你啦，阿侬龙眼的那应该也龙眼阿嘞，樱桃都可以龙眼卤吧呗，龙眼丁呢龙眼只呗，希望看快点呀嘛，嘟嘟呗，所以看着咯，来西马个苗子咪也，第苗子咪也硬啊。苗子咪也酸啊，苗子咪也低木密木，龙湾南岸的话，都没漂亮看着咯。南岸也嘛阿奶的路，银川也嘛嘞，苗子咪也会把钱阿皮布木阿高拉南的苏拉哦，低边买把我们木农的利率收他家了不喏？阿拉讲来西马，银川也嘛阿奶的路，南岸也嘛阿奶的。苗子咪也看那漂亮不喏？地漂皮衣得得白么好不喏？艾灸得得，他们现吃得得白么好不喏？地苗子咪也嘛嘞，苗大米路苗白。di tuh ikhwa yusa cete di cemnya muri bono, nabi ama di tegebe luna insan ni bono dari ha sini le bono dari ho ti emak juga bi ama tegebe cuma ruye di lumu Taiwan pomo kamu buat tu bono di amu demi le tuh ikhwa yusa pawai songpya muri le cete bi ama tu takwa bono lapare di lumu pawai je lapare nengah tegebe demokrasi senet cete cuma lu Taiwan不能，别老婆阿龙，万一我老上加班时候，就不要吃麻嘞，好个。